အဲ့တော့ဘုရားရှင်ဟာဒုတိယသတ္ထအဖြစ်ဗောဓိပင်ရဲ့အရှိမြောက်တော်အခုဖူးတွေ့ရတဲ့အာနိမိတဇီရောနေရာမှာရက်လျက်ဗောဓိပင်ရဲ့ပလင်တော်ကိုမျက်တော်မကပ်ဘဲခொနည်းရဲ့တိုင်တိုင်ရှူစားတော်မူခဲ့ပါလေ။လေးသိန်းချင်းနဲ့ကဘာသသိန်းပါရီတော်ဖြည့်ချင်ပြီးမှခဲတော်ခဲရင်ရရှိခဲ့တဲ့သဗ္ဗညုတရွှေညံတော်ရရှိခဲ့တဲ့ထူးမြတ်တဲ့နေရာကိုစူးစိုက်ကြည့်တော်မူခြင်းဖြစ်ပါလေ။ဒုတိယသတ္ထအာနိမိတသတ္ထဖြစ်ပါလေ။အနိမိတ်တာတထမှာဖယားရှင်ဟာဗောဓိပင်နဲ့ပလင်တော်ကိုမျက်တော်မကပ်ဘဲခொနည်းတိုင်တိုင်ရှူစားခဲ့ခြင်းကိုနတ်များကကြိလီတာမကုန်းဟုတန်မြတ်ဝင်ခဲ့ကြပါလေ။ဒါကြောင့်ဖယားရှင်ဟာနတ်တို့ရဲ့ယုံမာတန်မြတ်ကိုပယ်ပျောက်စေရန်ကောင်းကင်၌ရန်နာစင်းညာဖန်ဆင်းပြီးဗောဓိပင်နဲ့အနိမိတ်တာကြားမှာခொနည်းရဲ့စင်းညာလျှောက်ကဆန်တော်မူခဲ့ပါလေ။ဖယားရှင်စင်းညာလျှောက်ရာမှာခြေလမ်းတိုင်းလမ်းတိုင်းမြေပြင်ကကြားပွင့်များပေါ်ပေါက်ခဲ့ပါလေ။အဲ့ဒီကြာပွန်များရဲ့အထိမ်းမှကြောက်စီကြာပွန်များဖြစ်ပါလေ။တတိယသတ္ထဟာစင်ကမသတ္ထဟာဖြစ်ပါလေ သရုတ်ထာတရာမှာတော့ဘုရားရှင်ဟာမဟာဗောဓိပင်ရဲ့အနောက်မြောက်ထောင်အရာရှိနတ်မြမာတို့ဖန်ဆင်းအပ်တဲ့ယန္နာကရရွှေအင်း၌ခொနည်းအတိုင်းတိုင်းထက်ဝယ်ဖွဲ့ဖွဲ့စံနေတော်မူခဲ့ပြီးဝီနီးပိရိကတုံတံပိရိကနဲ့အဘိဓမ္မာပိရိကတရားတော်မြတ်ကိုသုံးသပ်ဆင်ခြင်တော်မူခဲ့ပါလေ။အဘိဓမ္မာ9ကျမ်းကိုစီးပြန်ဆင်ခြင်တော်မူစဉ်နောက်ဆုံးကျမ်းဖြစ်တဲ့ပဋ္ဌာန်းဒေသနာတော်ကိုသုံးသပ်တော်မူခဲ့ရမှာတော့ရောင်ကြီးတော်6တွယ်ကိုတော်မှကွန်မြူပြီးဆက်ကြဝဠာအနန္တလိုတိုင်းပြန့်နှံ့ခဲ့ပါလေ။သရုတ်ထတရဟယန္နာကရတရဟဖြစ်ပါလေ။ဘုရားရှင်ဟာသရုတ်ထတရဟဖြစ်တဲ့ယန္နာကရတရဟ၌ခொနည်းတရင်သုံးပြီးနောက်မဟာဗောဓိပင်အရှိရ၌တည်ရှိတဲ့အဇဘာလညောင်မင်းတို့ကြွတော်မူပြီးခொနည်းရဲ့ဘလုံးတရားကိုဆင်ခြင်ကတရင်သုံးတော်မူခဲ့ပါလေ။အဇဘာလကတော့စိတ်ကြောင်းသားများအယိတ်ခုနာရလို့အဓိပ္ပာယ်ရပါလေ။အဇဘာလတရဟ၌ဘုရားရှင်ခொနည်းရဲ့တရင်သုံးစဉ်မန္တရဲ့တမိသုံးဦးတို့ကဘုရားရှင်အားဖျားယောင်းခြင်းကိုဖြောင်းပြနိုင်ခဲ့ပါလေ။တဟုံးမှန်မှုခြင်းသဘောရှိတဲ့ဟောဝကပုံနာရဲ့အဘယ်မြဖြင့်ပြမနာဖြစ်ပါသနည်း။ပြမနာဖြစ်ကိုပြုတတ်သောတရားတို့ကအဘယ်တို့ပါသနည်းဟုမေးမြန်းလျှောက်ထားချက်ကိုဘုရားရှင်ကဖြေဆိုတော်မူခဲ့ပါလေ။ပြင်းစမတရဟအဇပါလတရဟဖြစ်ပါလေ။